ရိုးလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပြည်တွင်ပြည်ပယဟန်ရှင်လူပြည်သူအလုံးဘေးရခတ်သိမ်းကင်းကင်းကြွ၍ချမ်းသာဒုက္ခရကြပါစေ။ရာသီဆက်ဝန်းတို့တည်ရွေ့၍နေနေညညဆက်ကမလဒလဆက်ပြောင်းလဲနေပါလေ။အခုလိုပြောင်းလဲလာတာဒီယခုဆိုရင်နှစ်ဝက်ဂျွန်လလောက်ကုန်ပိုင်းကိုရောက်ရှိလို့လာပါပြီ။မြမတက်ကြဲ့နေနဲ့လည်းမကြခင်ဝါဝင်တော့မှဝါသူလာတဲ့ရောက်တော့မှဖြစ်ပါတယ်။အဲလိုကာလမှာချူဒီနက်ခတ်ဆိုင်ရာတွေကလည်းလာစင်လိုက်ပျောက်ရွှေ့လို့နေပါတယ်။မိမိတို့ရဲ့မွေးဖွားရာယာတီဆက်ဝင်တို့ရဲ့အဆူကောင်းကကြမာတွေကိုနက်ခတ်ပြည်ရင်ဆိုင်ရာဆက်နေရသည်ဝါအတွက်ဟောပြောပြီးမှဖြစ်ပါတယ်။တနုယာတီဘွားတွေဆိုတာနိုဝင်ဘာ23ဒီဇင်ဘာ27ကြာမှာမွေးဖွားသူတွေပဲဖြစ်ပါတယ်။ဒီရာသီဘွားတွေဟာယခုကာလမှာဆုတ်ရခက်တက်ရခက်ထိုင်မိုင်းလေးလံပြီးဘာလုပ်ရမှမသိဗျာများတဲ့အချိန်အမေရတစ်မျိုးအဖေရတစ်မျိုးကြီးကမောင်နှမချစ်သူကတဖုံမိမိရဲ့လုပ်ငန်းခွင်မှာမပြေလည်တာတစ်ဖက်ရောင်းဝယ်ဖောက်ကငုတ်တုတ်ထိုင်နေရတဲ့အချိန်မျိုးတွေကံကောင်းမှုတွေပျောက်ဆုံးပြီးအငဲဒေါသဖြစ်ရတဲ့အခြေအနေနဲ့ကြုံနေပါတယ်။အလုတ်ကြီးအကင်ကြီးလှုပ်တဲ့လူတွေကဆုံးရှုံးမှုတွေကြီးထွားပြီးဘဝအတွက်ငေးငိုင်ပြီးရောင်းစရာရှိတာတွေကလည်းမထွက်ပေးစရာရှိတာတွေကမပေးနိုင်နဲ့ပျောက်ဆုံးနေတဲ့ကာလတော်တော်လေးကြက်ကြက်တဲတဲပါပဲ။အော်ဒီကာလအခုမှဖြစ်တာတော့မဟုတ်ဘူးလွန်လေပြီးတော့18လတည်းကပါလာတာဒီအချိန်မှာနောက်ဆုံးပိတ်မိမိအတွက်အကြံဆုံးကာလလို့ခေါ်ပါတယ်အဲ့ဒီအညံ့နေလွတ်မြောက်ဖို့ကတရားကိုပြင်လို့ရပါတယ်။ယုံကြည်ရင်တော့ပြင်လိုက်ပေါ့။နံပါတ်1အိမ်မှာရှိတဲ့ဖရာရုပ်ပွားဆင်းသူတော်များကိုရောင်းတော်ဖွင့်လိုက်ပါ။ငွေတတ်နိုင်တဲ့လူကရွှေတင်ကားထက်ကဖရာအနေကစားတင်းငွေကြီးမတတ်နိုင်တဲ့လူကဖရာကျောင်းဆောင်တန်တန်ရှင်ရှင်လှုပ်ဖရာကျောင်းဆောင်မှာရှိတဲ့ကာလကြာပန်းဦးတို့တောက်တော်ကြီးခွဲ့တို့ဆွမ်းတော်ခွဲ့တို့အရာဒီဖယ်လိုက်ပြီသူ့တဲ့မွန်မြတ်တန်ရှင်းတန်ဖိုးကြီးတဲ့ตาရလှပတဲ့ဆွမ်းတော်ကွက်ဒီဖရာညောင်ရီဦးဒီအစ်စ်လဲပြီးလိုက်ပါပြီးရင်မိမိကိုယ်တိုင်ဖရာစီတီရောက်တော့ညာဘက်လက်မှာတပြေပန်းကိုတဆုပ်ဖြစ်ဖြစ်တပွေးတစ်ပိုက်ဖြစ်ဖြစ်ကင်ဘယ်ဘက်လက်မှာရေတံဘူးကင်ကင်ပြီးတော့ဖရာကိုတုံးပတ်ပတ်တုကတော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 ်နဲ့ရုပ်ရုပ်ပြီးတော့မိမိမွေးနှံတော့မှာပန်းနေရည်တွေတန်တန်ရှင်ချင်းလှူကြက်ညက်နေမလှူနဲ့တခြားပန်းဦးအစ်စ်လိုက်ရှာအဲ့ဒီထက်မှတတ်တတ်ထက်ရည်ရတော့ဖျားကိုဖွင့်ပြီးတောက်တော်ရည်ဖြစ်ကတ်တေတီချာချာပိတ်ဆို့ရက်ဆိုင်နေတာတွေချက်ချင်းပျောက်သွားပြီးတော့မထင်မှတ်တဲ့လမ်းကြောင်းတွေအဆက်အသွယ်တွေကန်တရားတွေပွင့်သွားပါလိမ့်မယ်ယုံကြည်ရင်လှုပ်ပါခွေးရမယ်အဝတ်တရားဒီချိန်မှာအဆုတ်တရားလွန်ကြာတာဝက်တက်တက်ကိုဖျဲဆုတ်ထားတာကြက်ကြက်တဲတဲဒီအဲ့ဒါလုံးဝမဝက်ပါဘူးတက်တက်ရရချောင်းချောင်းပြွပြွဝက်အနက်ကိုရှောင်းအနီကိုရှောင်းဒီကာလပြီးရင်မိမိရဲ့ဘဝလမ်းကြောင်းအတိတ်ကံကြောင့်ထီပေါက်စရာပွင့်လာဖို့6556ကင်ပြီးတော့ထီထူးအဲ့ကြားထဲမှာအထူးငွေရဖို့လမ်းကြောင်းတစ်ခုရှိတယ်မြတ်စွာဘုရားရှင်ကုလိုမြတ်ကြီးရဲ့ရုပ်ပွားတော်လက်ထဲမှာဝိထုငွေ1000တန်တရွက်သွားလှူပြန်စွန့်အဲ့ဒီ1000တန်ကိုမိမိရဲ့လက်ထဲမှာကင်ပြီးတပ္ပဇယမင်္ဂလာကာသာတော်ဓိဝါတပ္ပိအာဇိဇောရတ္တိမပါတိသန္တိမဆိုတာကိုတတ်ရှိရရပြီးတော့အဲ့ဒီ1000တန်ပတ်စံလေးကိုမိမိရဲ့အိတ်ထဲမှာဆောင်ထားနေ့တိုင်းလို့ခုနရလုံးလုံးငွေတွေဝင်လိုက်မယ်ဗုဒ္ဓရုပ်ပွားတော်ဆိုတာအိမ်မှာရှိတဲ့ဗုဒ္ဓရုပ်ပွားတော်လည်းရတယ်ဇေဒီပထုမှလည်းရတယ်ဇေဒီပထုတော်ပြီးတော့ပြုလုပ်တိုင်ရင်တော့ပူကောင်းပါတယ်ပိတ်ဆို့နေတာကြီးရက်ပြီးသူ့အထွာနဲ့သူငွေတွေဝင်လာမယ်ကံကောင်းသွားမယ်ဆိုတာတာဝန်ယူပါတယ်ဘျူလိုက်စတိုင်ကိုကြည့်ရှုနေသောပုဂ္ဂိုလ်ခုနရသားမီးအားလုံးဘေးကင်းရခြင်းအာနယ်ကင်း၍ဝါစုဦးနဲ့အတူကျမ်းမာချမ်းသာကံကောင်းကြပါစေ